ဘယ်လိုဝေးချွေးများကြောင့်လဲအဖော်မင်းငါတယောက်တည်းတခါမှသေးလည်းမခွေခဲ့ဘူးပါကွယ်အချင်နာခင်မေစိတ်အားလေးငယ်ညာနဲ့ရှင်ရဲ့ဘာများမနေလဲနာချင်ကြည်မွားခဲ့ခြင်းများငိုကြွေးဖို့နေရရင်ဝင်လေးတစ်ခုတော့ဝေးဖို့လိုတယ်ပြန်လဲနှလုံးသားနဲ့အကျွေးဆက်ပါမယ်လွယ်လို့နေစေကိုဖူးစားရဲ့ယုံကြည်တဲ့ခြင်းတို့ရဲ့ဖျားရှင်တော်ပါရမီဖြည့်လို့ရှိရင်